ကဲဒီနေ့တော့ဆရာတို့ Arduino simulation လေးကိုသင်ခန်းစာလေးဆက်သွားလိုက်အောင်ထုံးစံတိုင်း Arduino လေးကိုဆရာတို့ဆွဲတင်မယ်ဒီ breadboard လေးကိုဆွဲတင်လိုက်မယ်အဲ့တော့ဒီမှာ breadboard ရဲ့အလုပ်လုပ်တဲ့သဘောကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီ power ပြေးမဲ့အပေါင်းအနှုတ် line တွေက horizontally ဆက်ထားမယ်အတွင်းထဲမှာပေါ့လေဒီတခြား LED တို့တခြား component တွေချိန်မဲ့အလေက line လေးတွေကတော့ line တူလေးတွေဒီ vertical line တူလေးတွေဆက်နေအဲ့တော့ကိုဆက်ချင်တဲ့ပစ္စည်းနှစ်ခုကိုသူတို့ပင်တွေကိုဒီ line တစ်ခုတည်းပေါ်မှာနှစ်ခုလုံးစိုက်ပြီးလိုက်လို့ရှိရင်တစ်ခုနဲ့တစ်ခုဆက်သွားလိမ့်မယ်အဲ့ဒီအနေနဲ့ဆရာတို့ကပစ္စည်းတွေကိုဆက်ယူတာဥပမာဆိုရင် LED လေးရဲ့အပေါင်းဘက်မှာ hot resistor လေးဆက်ချင်တယ်ဆိုပါတော့ဆက်ချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုဒီလိုတထန်းနဲ့ဆက်ပေးရမယ်အဲ့တော့ဒီအပေါ်မှာပဲစချင်တယ်ဆိုရင်သူ့ကိုလှည့်ပေးလိုက်လို့ရတယ် horizontal ဖြစ်အောင်လှည့်ပြီးတော့ဒီလိုဆက်ရင်လည်းရတယ်ဒီလိုဆက်ရင်လည်းရတယ်ဒါဆိုရင်ဒီအတန်းထဲမှာဒီနှစ်ခုကဆက်သွားမှာအဲ့ခဲစော်စရာမလိုဘဲနဲ့သူတို့ကိုဆက်ပေးလိုက်တဲ့သဘောပဲအခုဒီ LED လေးကိုဆရာတို့က breadboard ကိုသုံးပြီးတော့ချိတ်ချင်ဘယ်လိုချိတ်မလဲအဲ့တော့ breadboard ကိုသုံးတဲ့ချိန်မှာ Arduino တဲက power နဲ့ ground ကိုဒီပေါ်တင်ပေးထားလိုက်တာတော့အကောင်းဆုံးပဲပေါ့နော်5 volt ကိုအနီ line ပေါ်တင်လိုက်မယ်အဲဒီမှာအနီအောင်ယူလိုက်မယ် ground ကိုယူမယ် ground ကိုအနက် line နဲ့ကိုထည့်လိုက်မယ်ပြီးတော့မှဒါတည်းပြန်ဖြောင်းလို့ရတယ်အရောင်ကတော့ ground ကိုအနက်ရောင်ပေးလိုက်မယ် power နဲ့ ground ကိုဒီဘက်မှာလည်းဆရာတို့ပြန်ယူမယ်ဟိုဘက်ထိပ်ဒီပေးထားခြင်းလို့လိုတဲ့ချိန်ကြရင်နှစ်ဖက်လုံးကနေပြီးတော့အသုံးပြုလို့ရအောင်လို့ရွေချက်နဲ့ဒီ power နဲ့ ground ကိုနှစ်ဖက်လုံးကိုပြေးထားလိုက်တာအဲ့တော့ ground ပင်ကိုတော့ဒီကောင်းရဲ့ ground ပင်ကိုတော့ ground နဲ့ချိတ်ဖို့အတွက်ဆိုလို့ရှိရင်တကယ်တော့ဒီလိုချိတ်ရမယ်ဒါပေမဲ့လည်းကြည့်ကောင်းအောင်လို့ဒီပင်ရဒီမှာခုံပြီးတော့ပြန်ကူးလိုက်အဲ့တော့ ground ဖြစ်တဲ့အတွက်ကြောင့်အကုန်လုံးကိုအနက်ရောင်ပြောင်းလိုက်အဲ့တော့ LED ရဲ့ ground ဘက်ဒီလိုဆက်သွားပြီpower ပေးမဲ့ဘက်အဆုံးဒီနေရာမှာဒီ terminal 2မှာဆုံးမှာဒီ resistor တန်ဖို့ကို220 ohm ပြန်ပြောင်းပေးဖို့လိုမယ်ဒါမှ LED စီးမဲ့ current ကိုအတိအကျထိန်းချုပ်ပေးနိုင်မယ်အဲ့တော့အခုဒီမှာ control လုပ်မဲ့ပင်ကဒီကိုပဲမယ်အဲ့တော့ control လုပ်မှာကိုကြိုက်တာပင်2ဆိုလို့ရှိရင်ပင်2ကနေပြီးတော့လမ်းပြီးတော့ control လုပ်လိုက်ရုံပဲcontrol လုပ်မဲ့ပင်ကိုတခြားအကြောင်းပေးလိုက်မယ်ထားပါတော့အပြရောင်ဆိုပါတော့အခုဒါဆိုလို့ရှိရင်ပင်2ကနေပြီးတော့ LED ကို control လုပ်လို့ရတယ်အဲ့ပထမနေ့မှာအဖွင့်ပိတ်ကို digital write function သုံးပြီးတော့ဖန်တီးခဲ့တယ်အဲ့တော့ဒီကုတ်စရေးအောင်အဲ့ငကိုပါလာတဲ့ဒီကုတ်တွေတွေကနေပြီးတော့ပင်2နဲ့ချိန်ထားတာဖြစ်တဲ့အတွက်ကြောင့်ပင်2ကို LED ထုံးဖို့အတွက်ရွေးလိုက်တယ်ဒါကြောင့်မို့လို့သူ့ကိုအခုလိုကြီးညာပေးတာ OUD PUD အားလုံးကိုအကြည့်နဲ့ရေးရမယ်ဒီ output လို့ကြီးညာလိုက်ပြီဆိုတာနဲ့ဒီပင်ကို5 volt ဆို၎င်း0 volt ဆို၎င်း program ရေးပြီးတော့ထိန်းချုပ်လို့ရသွားပြီအခုဒီမှာဆိုရင်ပင်နံပါတ်2ကို high ပေးမယ်အချိန်1 second စောင့်မယ်ပင်နံပါတ်2ကိုပြန်ပိတ်ဒီနည်းနဲ့ LED blink ဒါပြန်ပြီးတော့စမ်းပြအခု simulation စလိုက်ပြီဆိုလို့ရှိရင် LED လေးဖွင့်လိုက်ပေးလိုက်ဖြစ်သွားမယ် simulation စပြီဆိုရင်ဒီကြိုးလေးထိုးပြီးတော့ဒီမှာဒီ power ဝင်နေတဲ့သင်္ကေတလေးပြနေလိမ့်မယ် power ဝင်နေတဲ့ LED တွေလည်းလင်းနေလိမ့်မယ်ဒါဆိုလို့ရှိရင်မီးလုံးကိုအဖွင့်ပိတ်ပြုတ်လို့တော့ရပြီအနေဒီမီးလုံးလေးကိုဟလာမီးအားအမိန်အဖြော့ပေါ့နော်မီးအားကိုတဖြည်းဖြည်းနဲ့မှိန်သွားအောင်လင်းသွားအောင်ကိုယ်စိတ်ကြိုက်ဘယ်လို control လုပ်လို့ရမလဲအဲ့တော့ဒီ LED မီးရဲ့အလင်းအမိန်ကဘယ်ပေါ်မူတည်နေလဲဆိုတော့သူ့ကိုပေးတဲ့ volt အားပေါ်မူတည်နေတယ်ဒီမှာကတော့ on တဲ့အချိန်မှာ5 volt အပြည့်ပေးတာဆိုတော့သူ့စီကိုဘယ်လောက်ရောက်လဲဆိုတော့သူ့ရဲ့ဒီအတွင်းထဲမှာရှိတဲ့ PN junction ကိုကြော်နိုင်တဲ့ LED လေးပွင့်သွားမဲ့သူ voltage ရအောင်ပေးထားတာအဲ့တော့အဲ့ voltage ကို short လိုက်လို့ရှိရင် LED ကမှိန်သွားလိမ့်မယ်ရှင်းရှင်းပြောရရင်တော့ဒီ5 volt ကိုတန်ဖိုး short ပေးနိုင်လို့ရှိရင် LED ကမှိန်သွားလိမ့်မယ်ဒါပေမဲ့အဲ့လို LED ကို voltage short ပေးလို့
တကယ်တော့မရဘူးတကယ်ဒီကိုလိုချင်တဲ့0 to 5ဖို့ကြားတဲ့ value တွေကိုဒီတိုင်းဖန်တီးပေးလို့မရဘူးဘာလို့ပေးလို့ရလဲဆိုတော့ဒီ5ဖို့ကိုပဲဆရာတို့ကဖွင့်လိုက်ပိတ်လိုက်ပြုလုပ်ပြီးတော့ဖွင့်တဲ့အချိန်ပေါ်မှာမူတည်ပြီးတော့သူ့ရဲ့ for အားကိုအချိုးတစ်ခုနဲ့ကြာသွားအောင်လို့ဖန်တီးလို့ရတယ်အဲ့လိုဖန်တီးတာကို PWM လို့ခေါ်တယ်အဲ့တော့ PWM ထုတ်ပေးနိုင်တာပင်တိုင်းမထုတ်ပေးနိုင်ဘူးဒီအတွန့်လေးပါတဲ့ပင်တွေပဲထုတ်ပေးနိုင်တယ်ဒီမှာဆိုရင် PWM ထုတ်ပေးနိုင်တဲ့ပင်တွေဒီ3 5 6 9 10 11ဒါUno ကထုတ်ပေးနိုင်တဲ့ပင်တွေဖြစ်တယ်ဒါကြောင့်မလို့ဒီပင်ကိုပင်3နဲ့ပြောင်းချိန်မှာသူက voltage အတိုး short ကို PWM နီးနဲ့ဖန်တီးပေးလို့ရတယ်အဲ့တော့ PWM နီးအသေးစိတ်အကြောင်းမပြောတော့ဘူးဒီမှာအဓိကပြောမှာ simulation အကြောင်းကိုပြောချင်တာဖြစ်တဲ့အတွက်ကြောင့်ဒီအကြောင်းကိုမပြောတော့အခုဆရာတို့ဘာလုပ်မလဲဆိုတော့ဒီပင်နံပါတ်3ပြောင်းရေးရအဲ့တော့ကြေညာတာ PWM ထုတ်မှာဖြစ်တဲ့အတွက်ကြောင့် PWM ထုတ်ပေးနိုင်တဲ့ပင်ကိုဆရာတို့ရေးရ digital write ဒီ voltage ကိုဆရာတို့က5 volt ထုတ်ပေးလိုက်တယ်ဒါမှမဟုတ်0 volt ထုတ်ပေးလိုက်တယ်အများဆုံးနဲ့အနည်းဆုံးထုတ်ပေးလိုက်တာဒါကြောင့်အဖွင့်နဲ့ပိတ်ဖြစ်သွားတာဆရာတို့အခုလိုချင်တာက voltage ကိုအနည်းနဲ့အများပြောင်းပြီးတော့သွားချင်တာဆိုရင်ဒီ5 volt ကိုပေးလိုက်ပြန်ပိတ်လိုက်ပြန်ပိတ်လိုက်နဲ့ high frequency နဲ့သွားမှာဒါပေမဲ့လောဆယ်အဲ့ဒါတွေသိစရာမလိုဘူး function တစ်ခုကိုခေါ်သုံးလိုက်လို့ရှိရင်အဲ့ဒီအလုပ်ကိုသူလုပ်ပေးလိုက်အဲ့ဒီ function က analog write digital write function က digital value high နဲ့ low တန်ဖိုးနှစ်ခုကိုပဲထုတ်ပေးနိုင်တယ် analog write ကတော့သူက0ကနေပြီးတော့255 scale နဲ့0 to 5 volt ကိုအချိုးကျသူက short ပေးနိုင်တယ်ဆိုကျွန်တော်255လို့ထည့်လိုက်ရင်အပြည့်5 volt ထွက်လာမယ်0ထည့်လိုက်ရင်0 volt ထွက်လာမယ်ဂျားတွေက100ကျော်ထည့်လိုက်ရင်ဒီ5 volt ရဲ့ဂျားတွေက value တစ်ခုထွက်လာမယ်ဒီနည်းနဲ့သူကဒီ volt တွေကို short လိုက်လို့ရမယ်အဲ့တော့လောတဲ့အဲ့သဘောတရားလေးသိထားရင်စပြီးတော့သုံးလို့ရပြီ analog write နဲ့255လို့ပေးလိုက်မယ် sorry analog write နဲ့ pin 3ကို255လို့ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီ pin 3မှာအပြည့်မီလင်းသွားလိမ့်အဲ့တော့အခု simulation စလိုက်မယ်ဆိုလို့ရှိရင်မီလုံးကအပြည့်အများတန်းလင်းနေလိမ့်မယ်ဘာဖြစ်လဲဆိုတော့သူ့ကို255ပေးလိုက်လို့ဂျားတွေက value တစ်ခုပေးကြည့်အောင်120လို့ပေးကြည့်အောင်ဒါဆိုရင်မီလုံးရဲ့ပြင်းအားတန်ဖိုးတစ်ခုလျော့သွားလိမ့်မယ် simulation ထဲမှာတိတ်မသိတာပဲမဲ့ကိုယ့်အကိုအပြင်မှာစမ်းရင်တော့ပို့ပြီးတော့သိတာတန်ဖိုးပြောင်းလာလိမ့်မယ်အဲ့တော့တန်ဖိုးကိုမှိန်ရာကနေလင်းရာကနေမှိန်အောင်ရေးဖို့အတွက်ဆိုရင် for looping ကိုသုံးပြီးတော့ရေးလို့ရတယ် for looping ကတန်ဖိုးကိုတဖြည်းဖြည်းချင်းတိုးသွားအောင်ရေးလို့ရတယ်လျော့သွားအောင်ရေးလို့ရတယ်ဒါပါတော့ဒီမှာ i တန်ဖိုးလေးနဲ့အလင်းပြေးအောင်ကိုထိန်းသွားမယ်ထားတော့ i လို့မထားတော့ v လို့ပဲထားလိုက်တော့မှာထားတော့ v equal to 0အဲ့တော့ v က255 maximum ဆိုတော့256အထိပေါ့နော်256အထိ equal to ထည့်မယ်ဆိုတော့255အထိပေါ့equal to ထည့်မယ်ဆိုရင်255နဲ့သွားမယ် equal to ထည့်လိုက်အခုဆိုလို့ရှိရင်ဆရာတို့က v တန်ဖိုးကို increment လုပ်ပြီးတော့ v တန်ဖိုး0 1 2 3 4 5စသဖြင့်တိုးသွားပြီးတော့ဆရာတို့အဲ့ဒီ v တန်ဖိုးကိုသုံးပြီးတော့ analog write နဲ့ရေးမယ်အခု analog write ထဲမှာ constant value အသိမထည့်တော့ဘဲနဲ့ v ကိုသုံးပြီးတော့အလင်းရောင်ကိုဆရာတို့ control လုပ်အဲ့တော့ control လုပ်ပြီးခဏလောက်တော့စောင့်နိုင်မယ်ခဏလောက်စောင့်မယ်ဆိုတော့ဒီလေးတစ်ခုထားလိုက်မယ်100 millisecond စောင့်ပြီးတော့အရောင်ကိုတိုးသွားဒါဆိုလို့ရှိရင်မီးလုံးစီအမှိန်ဆုံးကနေလင်းလာလိမ့်မယ်အလင်းဆုံးကနေပြန်ပိန်ဖို့အတွက်ဆိုလို့ရှိရင်တန်ဖိုးကိုပြန်လျှော့ရတန်ဖိုးကိုပြန်လျှော့ရမယ်ဆိုတော့စစချင်းမှာသူ့တန်ဖိုးကို255ထားလိုက်မယ်ဒီကောင်က0တဲ့ကြီးနေသမျှကာလပတ်လုံး looping ပတ်မယ်0တဲ့ကြီးနေသမျှကာလပတ်လုံး looping ပတ်မယ် v တန်ဖိုးကိုတစ်ခုစီ short အဲ့တော့ဒါဆိုလို့ရှိရင်ပထမ looping ကမှန်ရာကနေပြီးတော့လင်းလာမယ်ဒုတိယ looping ကအလင်းဆုံးကနေပြီးတော့ပြန်ပိတ်သွားမယ်ဒါလေးကို looping ပတ်ကြည့်အောင်လင်းပြီးတဲ့အချိန်မှာအချိန်နည်းနည်းလေးစောင့်နိုင်မယ်ပေါ့နိ500လောက်စောင့်နိုင်မယ်500 millisecond စောင့်မယ်
လုံးဝပိတ်သွားပြီးတဲ့အချိန်မှာလေ500 millisecond စောင့်နည်းနည်းတိတောင်အောင်လို့အဲ့တော့ဆရာတို့ဒီຢာလေးကို run ကြည့်အောင်ဒီထဲမှာတော့တဖြည်းဖြည်းချင်းလင်းလာတာကိုမြင်တော့မြင်ရပါတယ်အပြင်မှာဆိုရင်တော့ပို့ပြီးတော့မြင်သာမလားပဲအဲ့တော့ဒါဒီသူ့တန်ဖိုးတွေတဖြည်းဖြည်းနဲ့များလာတာကိုတွေ့ရ255ဖြစ်တဲ့အချိန်မှာ5 volt အပြည့်ထုတ်ပေးလိုက်မယ်ဒီ pin 3ကနေပြီးတော့ပြီးလို့ရှိရင်တဖြည်းဖြည်းနဲ့ပြန်ပိန်သွားမယ်ဒီနည်းနဲ့ analog right function ကိုသုံးပြီးတော့လိုချင်တဲ့0 to 5 volt ကြာ value တွေကိုထိတ်ချုပ်လို့ရအဲ့တော့ဒီနေ့ဒီအကြောင်းအရာလေးကိုရှင်းပြခြင်းဟာဒီ PWM ရဲ့အလုပ်လုပ်တဲ့သဘောတဘာဝနဲ့ Arduino ကနေပြီးတော့ on off တင်မကဘဲနဲ့ voa auto short ပြုတ်လုပ်တဲ့ approach လေးတစ်ခုကိုရှင်းပြတာဖြစ်တယ်အားလုံးရှင်းလင်းမယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်